ဟုတ်ဖြစ်နေတဲ့ဟာကမြောက်လိုင်းကသူ့ရဲ့အတ္တကိုပဲဥတည်ပြီးတော့ဟုတ်တယ်လေလုံနေတာဟုတ်တယ်ဟိုသူမထင်မထင်လို့အခုဆိုလဲဟိုပေးပြီးသားယာတို့ပြန်ယူတဲ့ကောင်တွေရှိတယ်ရှိတယ်လေအဲသူ့တက်ဟိုအဖျက်ကဟိုနီလေးအောင်လို့ပါလို့ဆိုနော်နန်းနိုင်ဦးကိုဖျောက်ချလိုက်တယ်ဖျောက်ချလိုက်ပြရတယ်နီလေးအောင်ရဲချုပ်လုံနေတဲ့ကောင်အဲပြည်တဲ့ဒူးဝင်ကြီးနော်အဲအတောင်ဝင်နှစ်ခုတွဲယူထားတဲ့ကောင်အဲကောင်ပြန်ပြီးတော့ဒီကဆရာနှစ်မူးဆိုပြီးတော့ဒါထပ်ပြီးတော့ပေးမယ်ဆိုပြီးသိရတယ်ဗောနော်အဲအဲ့တော့ဟုတ်ရေချုပ်လောက်ပြီးအခုပြန်ပြီးတော့ဒီစစ်တပ်ဘက်ကိုပြန်လာအဲပြင်ချိုးကောင်နေဆိုရင်လည်းအာနားပေးလိုက်တယ်ချိုးကောင်နေဆိုလည်းအရင်အားပို့လိုက်တယ်ချိုးကောင်နေဆိုရင်ဖြုတ်လို့တက်လို့တယ်ဒီလိုပုံစံမျိုးတွေလုပ်တယ်ဘယ်အကောင်မှသူ့လက်ထက်မှာမတည်မြဲဘူးဖြစ်နေဟုတ်အခုဆိုတိုင်းမူးကတိုင်းမူးဖြစ်မဲ့ကောင်နေကြောက်နေရာတုံးကကြောက်နေမြောက်လိုက်နေကြောက်အဲ့ဒီဆောနာညီလေးညီလေးပြောတဲ့အဲ့ဒီနိုင်နိုင်ဦးနဲ့ပတ်သက်ပြီးပြောရဲနိုင်နိုင်ဦးကသူကပတ်မှာဘယ်မှာသူကជីကျူလာကိုမတာဘာလို့မလဲအခုနန်းနန်းကလည်းအဲ့လိုဆိုအနီလေးကလည်းပတ်မပဲနီလေးကပတ်မပဲပတ်မလို့ပြောတာကဆရာဒီလိုမျိုးသူကအဲဒီကျူကျူဟောသူကတော့တော်တော်ပိုင်တယ်ဟုတ်ဟုတ်ကျူဟောပိုင်တယ်ဘာကြောင့်ပိုင်လဲဆိုတော့သူ့ရဲ့ဒီနန်းနန်းဦးရဲ့အမျိုးသမီးကဘိုးကြီးကြီးနွယ်ဦးအဲသူကကျွန်တော်တို့ဒီခွေမျိုးလေးဆက်ဟောတူနာပြူတူနာပြူဘိုးကြီးပေါ့တူနာပြူဘိုးကြီးဟိုတော့ကျွန်တော်တို့ဆရာဟိုဟိုဘိုင်MBBS ရပြီကမှသူချစ်တဲ့လေးကိုတူနာပြုအဖြစ်ဝင်လိုက်တဲ့အချိန်မှာဘိုးကြီးဖြစ်တာပေါ့နော်ဘိုးကြီးနော် तू ကဒီမြန်မာဒီစစ်တပ်ရဲ့ तू ကဟိုပါပေါ့ဟိုအမျိုးသမီးပစ္စတိုပြည့်အသင်းရဲ့ तू ကအသင်းကောင်းဆောင်အသင်းကောင်းဆောင်လည်းဖြစ်တယ်အသင်းသူလည်းဖြစ်တယ် तू ပစ္စတိုတားကောင်းတာအတူတူကိုင်းနေကောင်းတယ်ပေါ့သူအတူကိုင်းရတာကောင်းတယ်ချိန်ပြောင်းမှာပူဆိုးသွားပြီချိန်ရ18ပလတ်မဟုတ်တော့81ပလတ်နေဖြစ်တယ် तू အဲ့လိုအဲ့လိုဝါဖြစ်တဲ့ညာ तू ကကျူကျူလာနဲ့ဓာတ်ပိုင်တာသူကပတ်မာလေပိုင်တော့ तू ကတင်းရင်မှုဘဝမှာအဲဘာလဲဆိုဒီ K KMPP တော့3အဲ366လာမသိဘူးကျွန်တော်တို့ဒီမိုးပြဲတက်ပေါ့အဲမိုးပြဲတက်တင်းရင်မှုနိုင်နိုင်ကအဲ့ချိန်မှာတင်းမှုဖြစ်တယ်ဖြစ်တော့ तू က KMPP အိတ်နေတဲ့စကံကိုသွားတိုးတာအဲ့နေစကံတော့တို့ရအမရဟွာအတင်းဖြစ်နေတာမဟုတ်အဲ့နေစကံတော့တို့ပြီးတော့မှသူကတနက်လေးပါရလိုက်တယ်အဲ့ရှိမှသူကဟိုအလက်40လောက်လားမသိဘူးဩအဲရလိုက်တာရလိုက်ရလိုက်တဲ့ခါရလဲရပြီပေါ့သူကအဲ့တက်ကိုပြန်နားခိုင်းတာပေါ့သူအောင်မြင်မှုရတဲ့ခါကျတက်ကိုပြန်နားခိုင်းတယ်နားခိုင်းတော့သူ့တက်ကသူကအဲသူ့တက်ထဲမှာသူကအဲ့လိုမျိုးတန်းရှင်းရေးပါညာသူကတခြားတီးတန့်ရှယ်လောက်တာပေါ့ဟိုတက်ကိုပြန်ရောက်တဲ့ချိန်ပေါ့ဆိုင်ခင်းနေပါသူတခြားရှယ်လို့တာရှယ်လို့တော့အဲ့မင်းအောင်လိုင်ကဒီဓာကစားလွိုက်ကိုလာတာလာတဲ့ချိန်မှာအဲ့တက်တွေပေါ်ရဟရင်နဲ့ဖြတ်ပြီးပြန်တာပေါ့ပြန်တဲ့ချိန်မှာသူကအောက်ကိုငုံကြည့်လိုက်အဲ့တက်ပေါ်ဖြတ်ပြီးပြန်ရအောက်ကိုငုံကြည့်တော့တက်ကတာယာလှပတန်းရှင်းတားကောင်းနေပေါ့တရားသူအဲ့နဲ့ဟိုရောက်ကောအဲ့ဓာကစားလွိုက်ကိုရောက်ရောက်တဲ့ချိန်မှာသူကအဲ့တက်ကတိုင်မှုကဘာတူလဲ။ဘာညာဆိုပြီးမေးတာ။မေးတော့ဒီဘိုးဒုတိယဘိုးမူကြီးနိုင်နိုင်ဦးပါပေါ့။ဘာညာဆိုပြီးပြောတာ။ပြောတဲ့ချိန်မှာအသူမျိုးသမီးကလည်းဒီလိုမျိုးအဲလုံးဆောင်ရည်လေးကလည်းကောင်းနေတဲ့ကာလပေါ့။အဲအဲ့မှာ तू က तू PSO ကို तू ကပြောလိုက်တယ်။ဟိုကဒီကောင်နာမည်မှတ်ထားလိုက်။ဆိုပြီးတော့မှ तू ကဥစ္စာရလဲဆင်းလဲဆင်းရော तू ကသူ့ကိုထူးကြည်ဝမ်း။ကကထူးကိုကြည်ဝမ်းခေါ်လိုက်ကော။ခေါ်ပြီးတော့ဟိုကดูบิวามูจ่าတော့ तू อ่ะဟိုဟာဟိုအဲ့ဒီကြီးနာဘက်ကိုစက21ဟော21လား3လား3ဖြစ်မယ်အဲဟုတ်တယ်မိုးညင်းက3လားဟုတ်တယ်အဲအဲ့စက3ကိုบิวามูထွက်ကောထွက်ပြီကမှာ तू อ่ะတက်ကျွန်တော်တို့တက်မ55ကိုဒူးတက်မမူထွက်လာတက်မ55ကိုဒူးတက်မမူထွက်ပြီးတော့ဒူးတက်မမူဘွားနဲ့6လပဲနေရတယ်55မှာပဲတက်မမူတက်မမူပြန်ထွက်ဟောပြန်ဖြစ်တယ်ပြန်ဖြစ်ပြီးတော့ तू อ่ะแกเยอะไอ้ปะมาบลาดิกาวเลยဆိုရင် तू อ่ะမိမောက်ပိုင်လို့ရှိရင်ဘလောက်ထိဟိုဟာဖြစ်လဲဖြစ်လို့ရလဲဆိုတော့အဲ့မှာ तू အဲ့ရန်နေယာလူလက်တူလက်တူတော့ဘယ်ရောက်ွားလဲဆိုတော့ DSD ရေចောင်းကြီး DSD ရေចောင်းကြီးဘွားမှာ TNN နေကရှော့တိုက်တုံးခုနှစ်လုံးလာပြစ်တာ तू ចောင်းကြီးဘွားပဲလာပြစ်တာ तू ခေါ်ွားတယ်ကျွန်တော်တို့တက်မာနေပြီတခါခေါ်ွားတယ်ဘိုးကြီးမင်းဝင်ဆိုးဆိုတာဟို
အရင်တော့ကတော့ဟိုဘောမော်တော်ယင်မူပေါ့ကျွန်တော်စီမှာလည်းမော်တော်ယင်မူအဲ့ဟိုဘောလည်း DST ရောက်ရဲ့အချိန်မှာလည်းမော်တော်ယင်မူအဲ့မော်တော်ယင်မူအရင်တွားကြလို့အဲ့ညီလေးဆိုရင်ဒီမျက်နှာတွေပါလေစပန်နာသားတွေမှန်ပြီးတော့မှမျက်နှာတွေပါလေဆုပ်ပြတ်သက်သွားတယ်ဟိုကလည်း DNA နဲ့လည်းအပိုင်းကိုတွဲတာအပိုင်းတွဲအဲ့လောက်ဆေးရှုံးတာကိုရလခတိုင်မူတွားထွက်သေးတယ်ရလခတိုင်မူကနေမှရမခတိုင်မူအဲ့ရမခတခါထပ်ပြီးဆေးရှုံးတဲ့အချိန်မှာကိုအဲ့ပတ်မကောင်းမှုကရမခဆေးရှုံးတဲ့အချိန်မှာကိုဒါကစားလောက်ကိုင်းမှာဘုံမှုချုပ်6ယောက်ဟုတ်လေလက်နဲ့ချပြီးွားကမှာ तू ကစားတာမူထားဖြစ်တာသူအဲ့လိုမျိုးသူသူနဲ့ပတ်သက်တဲ့တမိုင်းကြောင့်ဘာလို့လဲသူတက်မှမူးမှာကျွန်တော်ကစစ်စင်ရေးကြည်သူကြီးအဲ့ဆောင်းနာကိုပြောတဲ့125ကုန်းညမ်းထဲမှာစစ်ကိုမိုးရင်တိုက်ခဲ့တည်တဲ့မှာအဲ့အရာကြီးရိတ်တာမှာကျွန်တော်ထိုင်ခဲ့တဲ့အချိန်မှာကျွန်တော်ကစစ်စင်ရေးကြည်သူကြီးနဲ့ဘုဂျုံနိုင်နိုင်ကတက်မှမူးနဲ့ကျွန်တော်အတူတူနေခဲ့ရတာသူသူစားတာအဲသူသူစားတာပတ်မှပတ်မှကောင်းမှုပဲလက်ကဘယ်လိုလုံးလက်ချီရ81ပလက်တယ်အဲ့လိုမျိုးပေါ့ပြီးရင်ဟိုစားဆက်အဲဘုံကဒါကဒါမင်းအောင်လိုင်ရဲ့မစင်မချင်းလောက်ရက်တွေပေါ့ဒီယာရုပေးတာတော့မမြတ်တောင်းယာရုပေးတာမမြတ်တောင်းဘူးသူကြည်တဲ့ကောင်ပတ်မှကောင်းကောင်းသလိုပေးမယ်ဘလောက်ပဲအပြစ်လောက်လို့ဘလောက်ပဲအထုံးမကြကြအဲ့လိုကောင်မျိုးပေးမယ်အဲ့လိုကောင်မျိုးတဆင့်တဆင့်မြင့်တဲ့ဟာမျိုးပေးမယ်ပေါ့နော်အဲ့ဒါကြတော့ပို့ပြီးချင်းနေဆိုးတာပေါ့ဆက်ဟုတ်တယ်ဟုတ်ဟုတ်တယ်မင်း तू ရေချင်းမှမရှိရလေဟုတ်တယ် तू ကမလို့ဟိုဟာဖြစ်တဲ့ကောင်မျိုးလေမတာပဲရေချင်းရှိတာဟုတ်တယ် तू ကဒီစစ်တက်နဲ့ပတ်သက်တဲ့ဒါဆေးရေးဆွမ်းရင်အုတ်ချွေးဆွမ်းရင်ဒါနဲ့ပတ်သက်တဲ့ဟာလေရေချင်းရှိတာမဟုတ်ဘူးဟုတ်တယ်အဲ့အဲ့လိုကောင်မျိုးအထက်ကိုပို့လေပို့လေအဲ့ဟာအဲ့အဖွဲကပို့ပြီးပျက်စီးလေပျက်စီးနေပေါ့နော်အဲ့တော့ပြီးရင်ကြံတဲ့သူတွေကသူ့ထက်ရေချင်းရှိတဲ့သူတွေကအဲ့နေရာမျိုးမှမရှိဘဲနဲ့ခုနလိုတိုင်ပတ်နေတာမျိုးတွေပေါ့နော်အဲ့လိုမျိုးဆိုရင်အဲ့လူတွေကလည်းကျင်တဲ့ဆရာအကြောင်းမရှိဘူးအဲ့အဲ့ဟာမျိုးတွေမကျင်တော့ဆိုဘာတွေဖြစ်လာမလဲဆိုကျွန်တော်တော့တွေးတက်တယ်မင်းအောင်လိုင်မတွေးတက်ဘူးမင်းအောင်လိုင်ဘယ်တော့အသုံးပြကျွန်တော်ဒါထောက်ပြတာပေါ့နော်ဟိုနေ့ကကျွန်တော်တူရဲ့စစ်ချုံးမိန်ကုန်းပေါ့စစ်ချုံးမိန်ကုန်းကဘုံသတိထားမိလားမသိဆရာကြီးလည်းသတိထားမိသူက KNU ကသူ့ကိုတိုက်ဖို့ပြင်နေတယ်ဆိုတော့တက်မှ3မှာသူထည့်ပြောသွားတက်မှ1တက်မှ3တက်မှ5အဲသူထည့်ပြောသွားဒါတွေကသူ့ကိုတိုက်ဖို့အတွက်ပြင်ဆင်နေတာသူသိထားတယ်ဆိုပြီးထည့်ပြီ။သူကတော့တကွက်ပြတာပေါ့။မင်းတို့ငါ့ကိုလုံမှာငါသိရင်တော့အဲ့ဒါသူစောက်တော့မကြောက်ဘူးဆိုတာပြောသွားတယ်အတူတူပဲ။မင်းသိရတာနဲ့မင်းရှိမှလည်းခံနေရတာပေါ့။ပြောပြအခု तू အဲ့လိုမျိုးသိတယ်သိတယ်။ तू ရှေ့ပိုင်းကာလတွေမှာလည်း तू သိမှာ။ဟုတ်တယ်မင်း तू သိမယ်ဆိုရင်ပြောတာ။ငါဆိုတာရမခတိုက်မှာဆိုလည်း तू သိမှာပဲ။ဒါကစားလောက်ကင်ဆိုလည်း तू သိမှာပဲ။အခုဒါစစ်တွေမှာဖြစ်နေတာ၊တန်တွဲမှာဖြစ်နေတာ၊အာချင်းမှာဘယ်မှာပဲဖြစ်အဲ့တူတာတကယ်ဖြန့်ကျက်ပြီးတော့လှုပ်ထားတယ်ဆိုတဲ့ဟာမျိုးဆိုရင် तू သိမှာပဲသိတယ်ဆိုရင် तू ဒီဥစ္စာအတွက်ကိုပြင်ဆင်ဖို့ကာကွယ်ဖို့သူ့ရဲ့အစုအဖွဲ့ကြီးကနဲတာမှမဟုတ်တာဇက်နဲ့ခဲရန်ပြီးရင်ချင်းမြောင်ရဆက်အများကြီးဘုံကလယုံဟုတ်တယ်မလားသူ့မှာအဖွဲ့ကြီးကအပြည့်ရှိတယ်အဲ့လိုမျိုးဟာတွေသူ့မှာရှိနေရသားနဲ့ तू ဘာဖြစ်လို့ဒီလိုဖြူဖြဲတွေဖြစ်တာမင်းစောက်တော့မကြလို့ပြောချင်တာဟုတ်တယ်အဲ့ကြ तू ကတော့တကွက်ဆိုပြီးတော့ထည့်ပြလိုက်တာမင်းတကွက်ကမင်းစောက်တော့မကြတော့ပြတဲ့တကွက်ပြစ်နေအောင်အဲ့ကြရှေ့လျှောက်ကတော့ဒါကျွန်တော်ထင်တယ်အဲမင်းအောင်လိုင်အနေနဲ့အမားတွေဇက်တိုက်ကျူးလွန်နေအောင်မှာပေါ့နော်အဲ့လိုကျူးလွန်နေအောင်မှာဖြစ်ဆိုသူ့ရဲ့တက်တရားလည်းအရှုံးတွေကိုဇက်တိုက်ရင်ဆိုင်နေအောင်မှာအပြင်ကျွန်တော်တို့တလိုင်းတက်ဖွဲ့တွေကအခုဆိုနေချင်းညချင်းလို့ကိုပြောလို့ရတယ်ဗျာချိုးဟာရောအားရစရာကောင်းတယ်နော်တကယ်စစ်သားကောင်းတွေကိုကျွန်တော်ရပြီဆိုပြီးတော့ကျွန်တော်ခန်းစားမိတယ်ဗျာဒီလားဟိုစစ်တုံးပန်းတွေပေါ့ဆက်ဆံနေတဲ့ဟာမျိုးတွေအခုနမိနစ်ပိုင်းအတွင်းမှာပဲရန်သူဒါပေမဲ့လက်နဲ့ချသွားပြီအညံ့ခံသွားပြီဆိုတဲ့အချိန်မှာသူတို့ဆက်ဆံတဲ့ဟာကတကယ်မိတ်ဆွေလို့ဆက်ဆံဟုတ်တယ်ဟုတ်တယ်အတာတာတပ်ဖွဲ့တွေရပါတော့ပြီးသူတို့ရဲ့ခံယူချက်တွေသူတို့ရဲ့ဒီတိုက်ပွဲဝင်နေရတဲ့အပေါ်မှာထားထားတဲ့စိတ်တက်တွေခံယူချက်တွေကိုအဲ့လူတွေသိအောင်မှရှင်းပြတယ်ကျွန်တော်ကခင်ဗျားတို့ကိုမုန်းလို့တိုက်နေတာမဟုတ်ဘူးသိအောင်အဲကျွန်တော်ကဒီစနစ်တစ်ခုကိုမလိုချင်လို့ကျွန်တော်ကခြေဖြတ်ဖို့ကြိုးစားနေတာပါเนาะကျွန်တော်ကဒီဟာကြီးကိုပျော်တွန်းလို့ခင်ဗျားတို့လာပြီးတိုက်ခိုက်နေတာမဟုတ်ဘူးခင်ဗျားတို့ကစောစီစီပူပေါင်းမယ်ဆိုရင်ဒီလိုမျိုးပဲခင်ဗျားတို့အသက်ချမ်းသာကိုပေးမယ်ဒီလိုမျိုးပုံစံမျိုးနဲ့သူတို့ရဲ့ခံယူချက်တွေစိတ်ဓာတ်တွေကိုပြန်ပြောပြနေတာတွေကိုကြည့်ပြီးတော့ကျွန်တော်ကအယံကျင်တဲ့အားရသိအောင်အပြင်ပြည်သူရဲ့ထောက်ခံအားပေးမှုပေါ့เนาะအဲ့ဒါကလည်းတကယ်ကိုဟိုမျက်ရည်ကျမတတ်အောင်ပဲအခုဆိုဒါဗီဒီယိုလေးတင်ထားရယ်เนาะဒါမိုးကုတ်တိုက်ပွဲတုန်းကဟိုဟာဖြစ်တဲ့ဟာပေါ့เนาะအဲ့မှာဆိုအဖွားတယောက်ဆိုလည်းသိအောင်လားအဖွားနမ်းပြစေအမျိုးဘွားနမ်းပြစီဟာအဲ့ဒါတွေကမရှိခဲ့ဘူးဆရာကြီးတိလားမရှိခဲ့ဘူးစစ်တပ်ကကောင်နေကြုံခဲ့ရတဲ့ဆိုတဲ့ဟာတွေအတူရောက်နေကျွန်တော်အခုနောက်ပိုင်းမြင်ရတဲ့ဟာတွေအကုန်လုံးကစီးလုံးချင်းရဲ့အားတွေကိုမြင်ရတာဟုတ်တယ်ဟုတ်တယ်တိလားအခုမန်းကြီးပြည်တည်းကသူ့ဟာသူတီးတန့်တိုက်နေတာမဟုတ်ဘူးအဲသူနဲ့အတူတူပါဝင်လာတဲ့တော်လိုင်းတပ်ဖွဲ့တွေရှိတယ်အဲ DNA လေးသူ့ဟာတိုက်နေတာမဟုတ်ဘူး MND သူ့ဟာတိုက် KIA လည်းလိုပဲအဲ A လည်းလိုအကုန်လုံးကချိတ်ဆက်ပြီးတော့ချနေကြတာသိရမလားအဲအဲကျတော့မင်းအောင်လိုင်းနေနေပို့ပြီးတော့ဟိုနားကားစရာပဲရှိတော့တယ်လေနော်
ဟိုအရင်တော့ကျွန်တော်မျှော်လင့်ခဲ့ကြတယ်ပုံမှန်သိရပါနေရာဆုံးချပါနေရာဆုံးချပါနော်ကရင်ကြီးပဲချလို့မရဘူးကချင်းကြီးပဲချလို့မရနေရာဆုံးချပါပါနော်အခုအဲ့ဟာကြီးကတကယ်ဖြစ်လာတယ်တကယ်ဖြစ်လာတယ်နေရာဆုံးကျိတ်နေတာဟုတ်ပြီမပြောလဲဘယ်ပြေးပြီးရောပြေးငါဘယ်နှပြေးရမလဲတော့သူကပြေးတွင်းတွင်းနေရမှာပဲနေရာဆုံးကပြင်းခံနေရပြီလေအဲ့ကြအဲ့ဟာကြီးကစီလုံးချင်းစုပေါင်းချင်းအားတွေပေါ့နော်အဲ့ကျွန်တော်တို့တချို့အမြင်တွေကကျွန်တော်တို့ဒီနေ့ကြေကြေပြန့်ပြန့်တွေးဖို့လိုတယ်အဲ့ပြီးတော့ဒီဟာကသာလေငါတို့တကယ်ခုံအားစွာကိုတွေးဖို့လိုတယ်ကျောင်းမှာအမြင်မတူတာတွေရှိမယ်ဒါပေမဲ့အဲ့ဒါတွေညှိအောင်ကျောင်းမှာမတူညှိတာတွေရှိမယ်အဲ့ဒါတွေတယောက်နဲ့တယောက်ဖြည့်ရမယ်ပေါ့နော်လိုအပ်တာတွေရှိမယ်ဒါပေမဲ့တယောက်နဲ့တယောက်ညှိနှိုင်းရမယ်အဲ့လိုပုံစံမျိုးနဲ့ကျောင်းသွားမယ်ဆိုရင်ကျောင်းတော်လိုင်းကြီးကအချင်းတူတူနဲ့ကျောင်းလိုချင်တဲ့လွတ်လပ်မှုကရကိုရမယ်လို့ကျွန်တော်ယုံကြည်တယ်မင်းအွန်လိုင်းဆိုတာဘာမှကိုမဟုတ်ဘူးဆိုတော့ကျောင်းကအခုချိန်မှာကျွန်တော်တို့ဒါ generation တွေအကုန်လုံးကတက်တည်ပြနေပြီလို့ကျွန်တော်ပြောချင်တာပါဟုတ်ပါတယ်အခုဆိုရင်ဒီအဖက်ဖက်ကပေါ့ဘိုးကြီးကခုနလို KNU တို့ရှမ်းမြောက်တို့ခုနလို့ရခိုင်တို့เนาะအခုတဖြည်းဖြည်းနဲ့ဒါမန္တလေးတိုင်းစကိုင်းတိုင်းဒီဟိုနည်းနည်းအရေးရက်ကနေပြီးတော့စစ်မျက်နှာပြင်ကများလာတဲ့ခါကျတော့လေတက်မှလည်းအခုဟိုတရားဦးတို့ရှမ်းနယ်တို့တို့အဲနောက်တစ်ခုကနေပြီးတော့မကွေးဆိုတာအခုဆိုတုံးလို့မရတော့တဲ့လေတက်တွေတောင်ရှိလာပြီဟုတ်တယ်နော်ဟုတ်တယ်လေတက်တွေရှိလာပြီလေတက်တွေရှိလာတယ်နော်နောက်တစ်ခုကအဲသူတို့ဒီဟိုအားထားနေရတဲ့လေရင်ခွေးနေရာတောင်မှအလင်းမမီတော့ဘူးပေါ့ဥမာတိမ်ခုတိမ်ဖို့ဆောင်ရေးလေရင်နေခုနကလည်းမလောင်းမငါတော့မလောင်းငါတော့ဘာကြောင့်လဲဆိုတော့သူတို့ကခုနကဟိုဘုံချဲဖို့အတွက်လက်နက်ခဲရန်တဲရတာတမျိုးပေါ့နော်နောက်တစ်ခုကအဲဒီမိသားစုပေါ့နော်သူတို့ရဲ့ခေါင်းကြီးပိုင်းတွေကိုဟုတ်တယ်အဲမိသားစုတွေကိုပြန်ရွှေ့ရတာနဲ့ဆိုအဲဒီမှာတင်လေးတဲ့သားတွေကတရားကလုံးနေမှလို့ပြက်ကြတယ်ဟိုညညတကောင်ကျော်ကြီးကိုဒီဟို ADR တော့ 18 တို့ဆိုတော့မ A ရတော့ဝယ်နေဒီမနာညမအားပေါ့နော်ဒါတော့ပြန်တန်းနေရတာတထားမျိုးတွေဟိုဘလိုပဲဖြစ်ဖြစ်ဒါလေးတဲ့သားတွေအနေနဲ့နိုင်စရာအကြောင်းမရှိတော့ပေါ့နော်တဖြည်းဖြည်းနဲ့ဟိုမိစာကောင်ရေခမ်းဟုတ်တယ်အဖြစ်မျိုးရောက်တော့မှာပေါ့နော်ရောက်တော့မှာဖြစ်တဲ့အတွက်ကြောင့်ခုလေးတက်ပိုက်လော်တွေနေတဲ့ပေါ့နော်ပိုက်လော်တွေနေနေပေါ့ဒါကျွန်တော်တို့ဟိုတော်လိုင်းအေးဘက်ကနေပြီးတော့စူးကြီးထုတ်ပေးပြီးသားပဲသူတို့ဟုတ်နော်ဟုတ်တယ်ဒီဟိုရဲရင်နေယူလာခဲ့ယူလာခဲ့ယူပြီးတော့ခုနလိုစင်းတမ်းမဲ့နေရတဲ့ခုနလိုလာရှိုးတို့ဟုတ်လားအတန်တွဲတို့လေးစိတ်တွေရှိတယ်ဒါမျိုးတွေဟိုတိတ်2000အထိပေးထားတာပေါ့နော်ဟိုလွတ်လွတ်လပ်လပ်ရပြီးရောက်ပြီဟေးဆိုရင်ကုန်မိသားစုဘဝလည်းဟိုအတိတ်ပဲရှိရှိဟိုအသက်ရှင်နေထိုင်လို့ရတယ်ပေါ့နောက်တစ်ခုကလည်းပြည်သူတွေရဲ့ဟိုရှင်းမြတ်တာကိုလည်းခံရမှာပေါ့အဲ့ဒါကိုဆက်သွယ်လို့ရမယ့်ဟာတွေလည်းအခုဆိုရင်ဒါတော်လိုင်းတက်ဖွဲ့တွေရောထုတ်ပြန်နေတာတွေရှိတယ်ဟုတ်တယ်ဟုတ်တယ်အဲ့ကိုဆက်သွယ်ပြီးတော့ခါးမလာခဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဟိုလှုပ်တင်တာပေါ့နော်ဘလို့ပဲဖြစ်ဖြစ်မကြခင်အခုကကျွန်တော်မန္တလေးတိုင်းတွင်းထဲမှာလည်းကျွန်တော်တော်လိုင်းတက်ဖွဲ့တွေတော်တော်များများနေရယူပြီးသားပေါ့နော်နေရယူပြီးသားဖြစ်တဲ့အတွက်ကြောင့်မကြခင်ချိန်တွင်းမှာပဲဒါဟိုဒီတရားဦးတို့အခုတရာဦးတို့ဘာလို့ဆိုတာဟိုစိတ်မဖြစ်တော့တယ်ဟန်နီးလာပြင်းပြင်းပြစ်ခံရတဲ့နေရာဖြစ်လာတော့မှာပေါ့နော်အခုဆိုကျွန်တော်ဟို information ကြားတာဆိုရင်ကျွန်တော်တို့ပသိမ်းလေးတဲ့စကန်ဌာနချုပ်မှုလို့အဲခုနလိုဟိုတောင်ကူလေးတဲ့စကန်ဌာနချုပ်မှုအဲ့ကတော်တွေဆိုဘယ်မှာသွားနေရလဲဆိုကြောက်ပြီးတော့မင်္ဂလာတော်လေးတဲ့စကန်ဌာနချုပ်ထဲမှာအဲ့ဌာနချုပ်မှုကတော်တွေကရဲမျိုးတန့်ကတော်ပေါ့ပသိမ်းဆိုရင်ရဲမျိုးတန့်ကတော်တို့ဘာလို့လဲနောက်ပြီးဆွမ်းလိုက်မင်းကတော်တို့ဘာလို့လဲအမင်္ဂလာတော်လေးရဲ့စကန်ဌာနချုပ်ထဲမှာသွားနေရတဲ့အဖြစ်မျိုးတွေပေါ့နော်ဟုတ်တော့ဆရာကြီးရတယ်အဲ့လိုဆုထားလိုက်တော့ပကားလည်းပြီးရောလေနော်ဟုတ်ဟုတ်တော့အများဆုံးကျွန်တော်တို့ဒီလေတက်အနေနဲ့လည်းဒီဟိုအတာရန်တွေရောပေါ့နော်ဒါလေတစည်းလေးပေါ့ရောက်ဖို့ဆိုတာခုနလို engine air frame instrument အဲနောက်တစ်ခုကဟို armament ပေါ့လက်နက်ပေါ့နော်အဲ့ဒီခုနဟိုဘယ်လိုပြောမှာကျွန်တော်တို့အတာရန်ပိုင်းဆိုင်ရာဟိုသူ့ဘာသာရဲနဲ့ဆိုင်တဲ့ကောင်တွေကအများဆုံးပြည်သူ့ဘာရက်တီလိုက်လို့ဆိုရင်ဒီပိုက်တော့သူ့ဘာမောင်းကျင်နေဆိုရင်တော့မှမောင်းလို့နေရတဲ့အနေအထားမျိုးတွေပေါ့နော်ဒါမျိုးတွေကိုဟိုအများဆုံးကျွန်တော်တို့ပြည်သူလူထုပဲအများဆုံးရက်တီတင်တယ်လို့ကျွန်တော်တို့မြင်တာပေါ့တော်ပါပါအဲ့တော့စကားလေးရတယ်ပြောလို့ကောင်းတယ်ပေါ့နော်နည်းနည်းကြီးကျယ်ဖြစ်သွားတယ်စကားလေးပြောလို့ကောင်းတယ်အဲ့တော့ညီကုန်းကျုပ်လေးအနေနဲ့ပေါ့နော်စကားဝိုင်းအဆုံးသက်လေးအနေနဲ့ကဟိုပြည်သူလူထုကိုတခုလေးအကြံလေးပေးနေတာပေါ့နော်ကျန်လေးပြင်းတယ်အဲကျွန်တော်ကိုဒီဟာဒီကိုမက်ဆေ့ချာနေပြီးတော့လာပြီးတော့မေးတယ်ဗောနော်ဟိုဒီပြင်းဦးလင်းဘက်ကတယောက်ပဲဗောနော်အဲသူမိသားစုတွေကပြင်းဦးလင်းမှာရှိနေတယ်ဗောနော်အဲ့တော့ပြင်းဦးလင်းတစ်ခုခုအဲဖြစ်ခဲ့မယ်ဆိုရင်အဲကြိုပြီးသိရမလားဗောဆိုတော့အတွေ့လေးဗောဒါကတော့ပြည်သူလူထုရဲ့အတွေ့ဗောနော်အဲ့တော့ကျွန်တော်တို့ကဒီသကဝိုင်းနေမှာလည်းအမြဲတမ်းပြောခဲ့တာရှိပါတယ်စစ်ကတော့ဘယ်သူမှကြည်ညာမှာမဟုတ်ဘူးငါတို့ဘယ်နေ့ဝင်တိုက်မယ်ဆိုတာကိုကြည်ညာမှာမဟုတ်ဘူးအဲ့တော့တနိုင်ငံလုံးကတော့ကျွန်တော်ဒီကနာသောတာဆင်နေတော့ပြည်သူအလုံးကတော့နေရာအနှံ့ကတော့ငါတို့ကြော်မျိုးမင်းပြောသလိုပြောရင်တော့စစ်တပ်ကမင်းတို့ကိုကယ်မလားမကယ်နိုင်ဘူးစစ်တပ်ကသူကနေသူတော့ဒစ်လေနေတာအဲ့တော့အဲကိုမျိုးချင်းနေကောင်းလားချင်းနေကောင်းရင်နေချင်းနေမကောင်းရင်ဘယ်ပြေးရမလဲကိုကကိုစီမံညက်ကိုကကို
ိုတင်ပြီးတော့ရေးဆွဲထားစေခြင်းနဲ့ပြီးတော့အဓိကကတော့ဟိုကျွန်တော်တို့ဖြစ်စေခြင်းတာကတော့ဘုန်းခိုခြင်းတွေပေါ့နော်အဲကျွန်တော်တို့မြေနေရာချင်းရန်ကုန်လိုနေရာမျိုးကတော့ဒါတော့တူးလို့အဆင်မပြေဘူးအဲတော့တို့ဘယ်ကိုချိပြောင်းရမလဲဆိုတဲ့ဟာတွေလောက်ထားတင်တယ်တချို့နယ်မျိုးတွေကြတော့ကိုအိမ်နဲ့ခြံနဲ့ဝင်းနဲ့ကို့မှာမြေလွတ်ရှိတဲ့နေရာမှာကျွန်တော်တို့ဒီလာရှိုးဒီတစ်တုံညာနှစ်ကုန်စတဲ့အချိန်မှာဒီဘုန်းခိုခြင်းတူးပုံအစင်းစင်ကိုလိုင်းပေါ်မှာဖြန့်တာရှိပါတယ်ဘယ်လိုတူးရမလဲအပေါ်ကနေအိုဘာဟက်ကဘယ်လိုခံရမလဲဘယ်လိုဝါဖြစ်ရမလဲဆိုတဲ့ဟာဘယ်လိုချုပ်ရမလဲဘယ်ရနဲ့ဘယ်ကိုဘယ်လိုချုပ်ရမလဲဆိုတဲ့ဟာတွေတစ်လုံးကဘယ်လိုအလုံးအနေထားတွေထားရမလဲဆိုတာဒီဟာမျိုးတွေကြိုပြီးတော့မှကို့ခြံဝင်းထဲမှာကို့ဘောက်ကိုကြိုတင်ပြင်ဆင်ထားတင်တယ်ကျိုးတင်ပြင်ဆင်လုပ်ထားတင်တယ်လို့တော့ကျွန်တော်အနေနဲ့အကြံပေးချင်တယ်ပေါ့နော်။ဘာဖြစ်ဖြစ်ကျွန်တော်နဲ့ဘိုးကြီးထမင်းနဲ့ပြောတဲ့ဇာကဝိုင်းတစ်ခုထဲမှာကျွန်တော်ထည့်ပြီးပြောခဲ့တာရှိရယ်စစ်ဆိုတာတလင်းပဲရှိရယ်စစ်တလင်းလို့ပဲကျွန်တော်မြန်မာဇာကအုံလုံးမှာစစ်တလင်းပဲရှိရယ်စစ်ပရိဒါဆိုတာမရှိဘူးစစ်ဖြစ်နေလို့ဖွင့်ဖြိုးလာတဲ့ဟိုဖြစ်လာတဲ့စီပင်လာတဲ့ဆိုတာမရှိဘူးစစ်တလင်းပဲရှိရယ်စစ်ကတော့အကုန်လုံးတလင်းဖြစ်သွားမှာဖြစ်တဲ့အတွက်တလင်းဆိုတာဘာလို့ဘာမှမရှိဘူးတလင်းဆိုတာကျွန်တော်တို့တွေငငယ်ကကြုံခဲ့မှုတွေမြေကိုလုံးဝပြောင်းနေအောင်လုပ်ပြီးတာမှာအပေါ်မှာနွားချီနဲ့ရေနဲ့ဟိုဟာဖြစ်ပြီးတော့မှတပြက်စီအကျန်းနဲ့ခတ်ပြီးတော့မှဒီဟိုတလင်းဖြစ်သွားအောင်ပြန်ပြူးသွားအောင်တခြားလုတဲ့အနေအထားမျိုးပေါ့နော်အဲ့တော့သူကပြောင်းတလင်းခါသွားမယ်လို့ဆိုလိုချင်တာအဲ့တော့ကိုယ်အိမ်ကြံခဲ့ရင်တော့ကိုယ်ကံကောင်းတယ်လို့ယူဆရမယ်အနေအထားမျိုးတနိုင်ငံလုံးတကယ်ကိုနေရာအနှံ့အခုကနေရာမနှံ့သေးဘူးနေရာအချို့ပဲရှိသေးတယ်နေရာအနှံ့အားပေးချက်ကြီးရနေရာနဲ့သူသိစင်းနေမှာသူဒါကိုလူကညီဒီအစိုးသုံးတွတ်ထားမှာလေဒါပြည်သူစိတ်ထဲကြောင်းပြောတာမဟုတ်ဘူးကြိုတင်ပြင်ဆင်မှုရအောင်အတွက်သိရသည့်ရှိအောင်သိရသည့်သိရသည့်ရှိအောင်လို့ကျွန်တော်တို့ကအကြံပေးနေတာဖြစ်တယ်အဲ့တော့အားလုံးပဲဘလို့လှုပ်ဆောင်တင့်နေဆိုတဲ့ဟာလေးကိုအတိကျွမ်းရှိရဟိုတိတဲ့မြင်တဲ့လူတွေနဲ့တိုင်ပင်ဆွေးနွေးပြီးတော့မှကိုဘလို့လှုပ်တင်နေဆိုတဲ့ဟာကိုကြိုတင်ပြင်ဆင်ထားတင်တယ်လို့ပြောကြရင်လည်းကျွန်တော်တို့ရဲ့ပြန်ပြောင်းပြောပြအမှတ်တရညဇကဝိုင်းလေးကိုဒီမှာပဲညီကုန်းချုပ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ